အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မေးသင်္ကား channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မေးသင်္ကား channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းကတော့ဆရာလင်းညိုတရာရဲ့ဇူလိုင်လအတွင်းမှာခုနှစ်သားလေးမျိုးတွေ့ကြုံရမယ့်ကံကြမ္မာပေရင်ဟောဆန်းကြီးပဲဖြစ်ပါတယ်ခင်ဗျာနေအားလုံးပဲမင်္ဂလာပါကျွန်တော်ကတော့ဆရာလင်းညိုတရာနဲ့ဖြစ်ပါတယ်ကျွန်တော်ပေါ့နော်ဒီဇူလိုင်လတလားလာကာလာတော့ပေါ့နော်တကယ်သာဒီညနဲ့ပတ်သက်ပြီးတော့လူရင်းတုံရှင်ပေါ့နော်ကံကြမ္မာအချိုးအချောင်းလေးတွေကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ်အဲ့တော့ဒီဇလနာသလတာကဒီကာလမှာအမွေကြီးကိစ္စနဲ့ပတ်သက်ပြီးအလုံးအုံကောင်းကောင်းမှုနေတဲ့နေလန်နေရှိပါတယ်။အဲ့ဒါကြတော့တနေ့ကနေသာသမီနောက်ပြီးတော့ပြင်သာသာသမီစတာရီသာသမီနဲ့ပတ်သက်သမီတွေပဲဖြစ်ပါတယ်။နောက်ဒီကာလမှာအမွေကြီးကိစ္စနဲ့ပတ်သက်ပြီးတော့အလုံးမင်းညံ့နေတဲ့သူတွေရှိပါတယ်။အဲ့ဒါကြတော့တနေ့နာရဲ့ဗုဒ္ဓဝတ်ရဲ့စနေပါ။အဲ့ဒီမှာဗုဒ္ဓဝတ်ကကြတော့ဘယ်လိုဖြစ်နေတာလဲဆိုတော့ဟိုမိမိရှိရဒီမွေရတတ်တော့အော်တိုထွက်နေရလို့မဟုတ်ပဲနဲ့ဟိုလူယုံနေလူယုံနေလုံးလို့မိမိရဲ့စိတ်နှိုးသားခြင်းမိမိရဲ့မောင်နှမသားခြင်းဆိုတာမိမိရဲ့အတွင်းခဲ့ရသူတွေအကြောင်းလို့ငွေကြေးအကြီးအကျယ်ဆုံးဆုံးရခဲ့မှာပေါ့နော်ကျွန်တော်တို့ဒီအရောပုံမှန်ဆုံးဆုံးရတဲ့ပုံစံပါပဲ။နောက်ပြီးတော့ဒီကာလမှာပေါ့နော်ပြောင်းလဲစရာတွေများနေပြီးတော့ပြောင်းဖို့ပြောင်းလဲရမယ့်နေ့လည်ရှိပါတယ်။အဲ့ဒါကကြတော့အင်္ဂါသာသမီတွေနဲ့ဇတသမီဖြစ်ပါတယ်။နောက်ဒီကာလမှာဒီအင်္ဂါတွေနဲ့ဇတသမီတွေကဘာမှမပြောင်းလဲပဲနဲ့မူလအတိုင်းပဲနေနေမယ်ဆိုတော့ဒုက္ခကြီးကြီးရောက်ပါလိမ့်မယ်။အဲ့တော့ဒီကာလမှာလှုပ်စရာရှိရလှုပ်ပါသွားစရာရှိရသွားလာစရာရှိရလာပါ။အဲ့တော့ဟိုတေရွာမပြောင်းသူကောင်းဖြစ်ဆိုတဲ့ပုံစံမျိုးတိုင်းနေမှရပါလိမ့်မယ်။နောက်ပြီးတော့ဒီကာလမှာပေါ့နော်အခြေအလွန်စွာညံပြင်းနေတဲ့ဒီနေလန်နေရှိပါတယ်အဲ့ဒါတွေကကြတော့တို့တနင်းနာသာသမီတွေရဲ့အင်္ဂါသာသမီတွေရဲ့ဗုဒ္ဓဘုရားသမီတွေရဲ့ဖြစ်ပါတယ်ဒီကဒီသာသမီတွေအနေနဲ့တော့ဒီကာလမှာအခြေကညံ့နေမှာလည်းဖြစ်နေပြီးတော့အစဉ်ပြေနေတဲ့သူတွေဒီကာလမှာလည်းအလွန်မင်းညံ့တာရှိပါတယ်အလွန်အရင်ကအစဉ်မပြေတူတော့ဒီကာလမှာကြောစရာမလိုပိုပိုလို့တော့အစဉ်ပြေမှာမဟုတ်ဘူးလို့ပြောလို့ရပါတယ်အဲဒီကာလမှာပေါ့နော်အိမ်တော်ရေးတွေအခြေတွေပေါ့နော်အလွန်မင်းအစဉ်ပြေမဲ့နေလန်နေရကြတော့တနင်္ဂနွေသားသမီးတွေကလည်းအိမ်တော်ရေးကိစ္စတွေအဆင်ပြေတတ်ပါတယ်။နောက်ပြီးတော့အင်္ဂါသားသမီးတွေလည်းအဆင်ပြေပါတယ်။နောက်ကြသားသမီးတွေလည်းအဆင်ပြေပါတယ်။နောက်စနေသားသမီးတွေလည်းလုံစားအဆင်ပြေတာကိုတွေ့ရပါတယ်။ဟိုဒီဘလော့ခေါက်လဲဆိုတော့ဒီအင်္ဂါသားသမီးအနေနဲ့ဆိုတော့ဒီကာလမှာပေါ့နော်။ဟိုပုံမှန်တိုင်းပဲပြတော့ကြတော့ပုံနေမြဲကြားနေမြဲပဲမိမိကစိတ်သူရသားရှိရတယ်။စိတ်သူရသားရှိတဲ့အချိန်မှာပျော်ရွှင်ရှင်အေးအေးဆေးပဲတွားနေမြဲ။ဟိုမိမိကဟိုဘာမှလည်းမရှိနေဘူးဒီတိုင်းပဲဖြစ်နေမြဲဆိုရင်တော့ဒီပုံနေမြဲကြားနေမြဲပဲ။ဆိုတော့ဘလို့ကောင်းလဲ။မိမိကောင်းနေတဲ့အတိုင်းဆိုဒီကာလမှာကောင်းနေမြဲ။စိုးနေတဲ့ဆိုဒီကာလမှာစိုးနေမြဲ။ FA ဖြစ်နေမြဲဒီကာလမှာ FA ဖြစ်နေမြဲ။ဒီပုံစံတိုင်းပဲ။ဟိုအဲ့တော့ဘလို့ကောင်းသူဒီလိုရောပုံနေမြဲကြားနေတဲ့ပုံစံမျိုးပဲပြောရမှာ။အဲ့တော့သူတို့ကြားကြားအနေနဲ့ပြောချင်တာကတော့တနည်းနည်းသားသမီးအများအနေနဲ့တော့ဒီကာလမှာဘာပဲလို့ဘာပဲတိုင်းတိုင်းကျင်းတဲ့ကျင်းကိုရောက်နေတတ်တယ်။အဲ့ဒီကြောင့်မလို့လို့ကောင်းလို့ဆိုတော့ဒီကာလမှာလုံကြီးကန်ကြီးရဲ့လုံကြီးကန်ကြီးမလုတ်ပါနဲ့ပုံမှန်တိုင်းလေးပဲလုတ်ပါ။ဟိုလုံမင်းအကြီးကြီးလေးဆိုဟိုကောက်ပြီးကြိုက်လိုက်မယ်ကောက်ပြီးလုတ်လိုက်မယ်ဆိုတဲ့ပုံစံမျိုးတွေမလုတ်ပါနဲ့။အဲ့ဒါဆိုတော့မိမိရဲ့ဟိုမိမိကိုကိုကိုပြန်ပြီးချုပ်နှောင်မိလို့ဖြစ်နေပြီးတော့ပုံပုံပြီးတော့စိတ်ညစ်ဖို့ပဲရှိပါတယ်။ပုံပြီးတော့ခက်ခဲဖို့ပဲရှိပါတယ်။နောက်ပြီးတော့တနင်္လာသားသမီးအနေနဲ့ပြောရမယ်ဆိုဒီကာလမှာပြောင်းကိုပြောင်းလို့ရမယ်၊ရွေးကိုရွေးရှာရမယ်၊ဟိုလုပ်ကိုလုပ်နေရမယ်။နောက်ပြီးတော့ဟိုအဲ့တော့ကြောင့်လုပ်ငန်းအစ်စ်တွေလုပ်ပါ၊အခွင့်အရေးအစ်စ်တွေကိုလုပ်ပါ၊ပုံစံအစ်စ်တွေကိုပြောင်းပါ။မိမိရဲ့ဇယိုက်ပုံစံတွေဆိုတော့မိမိဝတ်စားစီနေတဲ့ပုံစံအကုန်လုံးဇယိုက်အကုန်ပုံစံအစားပြောင်းကလေးပြောင်းပေးပါပဲဒီကာလမှာလုံးဝစီပြပါမှာ။အဲ့လိုပုံဒီကာလမှာလုံးဝအစီအပြေတတ်ပါဘူး။အင်္ဂါသားသမီးအနေနဲ့ပြောရမယ်ဆိုဒီကာလမှာပေါ့နော်မိမိရဲ့အခြေဆုံးတန်ငယ်ချင်းတွေအခြေဆုံးသူတွေနောက်မိမိယုံကြည်ရတဲ့သူတွေနောက်မိမိယုံကြည်ရတဲ့ဒီမိမိရဲ့မိသားစုတွေရတဲ့သူတွေရဲ့ဒုက္ခပေးခြင်းတွေသူတို့ရဲ့တစ္ဆာပေါင်းခြင်းတွေသူတို့ရဲ့နောက်ဆုံးထိုးတဲ့ခြင်းတွေအားတွေကိုအကြီးအကျယ်ခံရတတ်ပါတယ်။အားကြောင့်ဒီကာလမှာဘသူ့ကိုမယုံကြည်မများပါနဲ့ဘသူ့ကိုမှလည်းအလိုဆော်ဆော်လန်းလန်းဖြစ်ပါလားဆော်ဆော်လန်းလန်းဖြစ်ခြင်းရဲ့နောက်ကမှမိမိရဲ့ဘဝပေးတတ်တာကြီးရှိတတ်ပါတယ်။ဘုဒ္ဓဘုရားသမီးနေနေပြောရမယ်ဆိုတော့ဒီကာလမှာဘုဒ္ဓဘုရားသမီးနေရလုံးဝအထွတ်အထိပ်ကိုရောက်တဲ့ကာလလို့ပြောလို့ရတယ်။အားကြောင့်ဒီကာလမှာလုံးစရာရှိလုံးလိုက်ပါတက်စရာရှိတက်လိုက်ပါသွားစရာရှိသွားလိုက်ပါလာစရာရှိလာလိုက်ပါဒီကာလမှာပညာအသစ်တွေရဖို့ရှိပါတယ်အောင်ရင်မှုအကောင်းဆုံးတွေရဖို့ရှိပါတယ်ဒီတိုင်းနေနေတော့မရပါဘူးလုံးစရာရှိတာလုံးမှာပဲရမှာပါဟိုဒီကာလမှာပါနော် surprise ကြီးကြီးရတတ်ပါတယ်နောက်ဒီပောက်တာမျိုးဟိုနောက်ပြီးတော့ဒီအဲ့လိုမျိုးပါနော်ဘယ်ရမှမသိတဲ့လက်လာပါတွေဝင်တာလေဒီကာလမှာကြုံတွေ့ရစရာရှိပါတယ်နောက်တသားဝိသားသမီးနေနေပြောရမယ်ဆိုရင်တသားဝိသားသမီးဒီကာလမှာကျွန်တော်မိလောက်ကန်နေတဲ့လုပ်ငန်းတွေရနေပြီးတော့အချိုးမြတ်တွေညတ်တတ်ပါတယ်နောက်မိမိကလုပ်ငန်းတွေလုပ်မယ်ဆိုဒီကာလမှာလုပ်ဖို့တည်နေလို့ပြောလို့ရတယ်ထိုးထိုးဆန်းတာကြတော့ပါလဲဆိုမိမိညီကိုမောင်နှမတွေပေါ့မိမိအရန်ရင်နေပါလို့မျိုးတွေနဲ့ဘယ်တော့မှလုံပေးမလို့ပေါ့ဒီကာလမှာလုံပြောလို့ပြီဆိုတော့ဒုက္ခရောက်ပြီဆိုတော့မှတ်လိုက်ပါတော့အဲဒီကာလမှာလုံကန်တဲ့နေလုံမယ်ဆိုရင်တော့မိမိရင်းနေတဲ့တော့လုံတဲ့စိတ်နေလို့ဆိုတော့မိရင်းနေဆုံးသူတွေတဲ့စိတ်နေရပို့ပြီးယုံကြည်လို့ရပါတယ်ဒီစိတ်နေရကိုယ့်တက်ပို့ပြီးတော့ဟိုကောင်းမဲ့သူတွေလို့ဒီကာလမှာပြောလို့ရပါတယ်နောက်မိမိနိုင်ငံရဲ့ခြားသူတွေများလောလောကမှာသူတွေဆိုဒီကာလမှာလုံမင်းကိုကောင်းတယ်လို့ပြောလို့ရပါတယ်အောက်ကြသားမိများအနေနဲ့ဆိုတော့ဒီကာလမှာပေါ့နော်ဒီမိမိရဲ့ဘယ်လိုကောင်းအပေါ်ကျန်တဲ့ဒီပေါ့နော်ဒီအဲ့ဒါတွေကဒီကာလမှာအများကြီးတိုးတက်ပါဆိုတော့မိမိကရွေးချယ်ကြရရင်များနေပြီအဲ့တော့ဟိုအဲ့တော့ဘီယာလုကမှန်းမသိဘူးခင်ဗျားလုကင်ရမလားတစ်ခုဆိုကင်လိုက်နှစ်ခုလည်းကင်လို့ရတယ်အဲ့နှစ်ခုကညာကင်လို့ငဲရဆိုနှစ်ခုလို့ကင်တစ်ခုကင်ရတယ်တော့တစ်ခုကင်ပါနော်ဆိုတော့ဒီကာလမှာခင်ဗျားစိတ်ထဲမှာ9နည်းနဲ့လို့ထင်အကုန်လုံးအကုန်စီမိမယ်အေးဟိုစိတ်ရထင်ပြီးတော့စိတ်ရလည်းထင်တယ်ဒါပေမဲ့မလုပ်ဖြစ်ဘူးဆိုရင်ဒီကာလမှာလုံးဝမလုပ်ဖြစ်တော့အဲ့တော့နားလိုက်တော့ပြောလို့ရတယ်ပေါ့နော်အဲ့လိုမျိုးရှိပါတယ်ဒီကာလမှာတော့ရှားကြပါလားမိရှိကိုပတ်စံလေးဝင်ဝင်တွေ့ဝင်လာကြရှိတယ်ဒါပေမဲ့ဟိုပုံစံမျိုးနဲ့ကိုရှာအလွယ်တကူပြန်ထွက်တတ်တယ်ပေါ့အဲ့လို့
ပြန်ထွက်တဲ့တဲ့ကြောင့်ဒီကာလမှာဝင်လာတဲ့မူငွေတွေအားလုံးကိုတနေရာမှာပဲစုထားတာပဲဖြစ်တဲ့နေရာမှာရှင်းလိုက်တာပဲဖြစ်တာတို့ချက်ချင်းဖြာပြီးလုပ်ပေးပါအဲ့ဆိုအစီအမျိုးပါလေအဲ့လိုမျိုးမဟုတ်ဘဲနဲ့ငွေလက်ထဲရောက်ပြီဆိုတော့လက်ထဲမှာတရက်တရက်ထားလိုက်ဆိုတော့ငွေရက်တစ်ချက်ဝုန်းလို့ဆိုထားပြီးကုန်ကားမဲ့နေတာမှာရှိရဲကြောက်ဆုံးကားမဲ့ဆိုတဲ့နေတာမှာတွေ့ရပါတယ်နောက်ပြီးတော့စနေသားသမီးနေနဲ့ပြောရမယ်ဆိုတော့ဒီကာလမှာစနေသားသမီးနေတဲ့အခါကျတော့အနောက်ရှက်တားစီရှိရပါတယ်ဒီကာလမှာအဓိကတော့ပါလဲဆိုတော့စိတ်ကြီးလေနေတာပေါ့စနေသားသမီးစိတ်ကြီးလေနေတယ်ဘာလို့တမ်းမသိဘာခါရမ်းမသိဆိုတော့ပတ်ဝန်းကျင်ပါလေခွေရည်တွေရှိရတာလေကိုကြီးမဲ့သူရှိတာကိုစိတ်တက်ကြနေရတယ်ဘာမှမသိပဲနဲ့တော်တော်ရောင်းနေမှာမင်းဒီပဲပူတောင်နေရတယ်ဒီကာလမှာကြီးအောင်ပါအဲ့တော့ဒီစနေသမီးနေရဆိုတော့စိတ်အရန်လေနေရဆိုရင်တော့ဟိုစိတ်ဟိုအားကောင်းအောင်လုပ်ပါလုပ်ရရှိရလုပ်ပါတော်ရှင်ရရှိရပတ်ဝန်းကျင်မှာရက်တည်ပါမိမိအတွက်မဟုတ်တဲ့ဟိုဘောနော်မိမိအတွက်မဟုတ်တဲ့သူတွေနဲ့နေထိုင်ခြင်းတွေကိုရှောင်ခြင်းပါဆိုတော့ဘယ်လိုကောင်းလဲဆိုတော့မလာနိုင်တဲ့သူတွေကိုရှိကိုပြန်မလာတဲ့သူတွေကိုတန်းတားနေရတယ်ညှော်လင့်နေရတယ်စောင်းစားဒီကာလမှာမလုပ်နေပါနဲ့ရောဟိုပြန်မလာမဲ့သူကိုရှိကိုမရောက်လာတယ်ဆိုတော့လောကပြန်မရောက်လာတော့ဘူးတွားပြရှာတော့သူတွားကိုတွားနေပါပြီအဲကြောင့်ဒီကာလမှာလလို့ဆရာရှိရလို့လို့ပြောတော့ကြာရှိရတော့ပါအရာအလုံးပါအဲ့တော့ဒီအဲ့တော့ဒီဒီဇူလနာကလာတာကံကောင်းအောင်လုပ်ရမယ့်ရည်ရည်လေးကျွန်တော်ပြပြပေးပါမယ်အဲ့ဒါကြတော့ပါလဲဆိုတော့ဒီရေများများလုပ်ပေးပါတော့ရေများများလုပ်ပေးပါရေတန်ဘူးတွေလုပ်တိုင်းပြမျက်စောဘုရားရှင်ကိုလည်းမြတ်ရစတဲ့ပုပ်ကိုအပေါင်းကိုလည်းမြတ်ပုပ်ကိုအပေါင်းကိုရေမျိုးမျိုးရေများများလုပ်ပေးပါဟိုရေဘူးများများဆိုတာကတစ်ခွက်တစ်ခွက်ကိုမဟုတ်ဘဲနဲ့ flight ဆိုတဲ့ချိန်တစ်ချိန်သုံးချိန်လေးချိန်ငါးချိန်မှကပဲလုတန်းပေးပါပြီးရခါကျတော့ကျွန်တော်တို့ဗုဒ္ဓဥပ္ပေတိုင်းဗုဒ္ဓဥပ္ပေလေးမှာမိုးရင်းကားကပ်ပေးပါမိုးရင်းကားလုပ်ပေးပါနော်အပြီးတော့ကြာတာပရိနိကြာတာပရိနိတိုင်းမှာဆိုရင်ကျွန်တော်တို့မုံစိမ်းပေါင်းဖြစ်ဒီဒီမုံစိမ်းပေါင်းလေးနောက်ပြီးတော့ကျွန်တော်တို့ဒီပေါက်စီလေးဒါမျိုးတွေကိုလူတန်းပေးပါအရာလူတာပဲဖြစ်ဖြစ်ပတ်ဝန်းကျင်ကလူတာပဲဖြစ်ဖြစ်လို့မျိုးလုပ်ပေးပါနောက်ပြီးတော့တနင်းတနင်းနာနေတိုင်းနေညနေတိုင်းမှာကြောင်တွေခွေးတွေကြီးတွေငှက်တွေဒါတွေကိုအစာကျူပေးပါဒီစနေနေတိုင်းစနေနေတိုင်းမှာကြာတော့ဘာလို့ပြရမလဲဆိုကျွန်တော်တို့ညတကောင်ပတ်ဝန်းကျင်လောက်ဆိုရင်မိဟိုဘယ်လိုကောင်လမ်းပေးတွေမှာပေါ့နော်ဒီခေါ်စာပြပေးတာမျိုးတခါကျရင်ကျွန်တော်တို့ဒီအသားလေးငါးလေးနဲ့ခေါ်လေးရက်ထည့်ပြီးတော့ဒီနောက်မှာကဲစားနေတဲ့သူစားပါဆိုပြီးတော့ပျော်ပျော်ထပေးရမျိုးပေါ့အဲ့လိုမျိုးလုပ်ပြီးတော့ကြံအလုံးမင်းကောင်းလာပါလိမ့်ကဲဇူတိုင်လာလေးမှာအားလုံးပဲစိတ်ကြီးချမ်းသာခြင်းကိုကျမ်းပါပြန်ပြေဆုံးပြီးတော့အားလုံးပဲစိတ်ချမ်းသာခြင်းကိုတက်တာနဲ့ပြေဆုံးကြပါစေအားလုံးပဲဟိုညှော်နေတဲ့ပိစားတဲ့ကံကောင်းခြင်းနဲ့ပိစားအားလုံးနဲ့ပြေဆုံးခြင်းနဲ့ဖြစ်ပါစေလို့ပြောချင်ပါတယ်ဟိုကျွန်တော်အနေနဲ့ဒီဒါကဒီဘလုံး7 minute အတွင်းမှာဟိုပြောရတဲ့ကြောင့်မလို့ချူအားလေးတွေလည်းရှိပါကျွန်တော်ဒီကြားတဲ့ဒီကြားတဲ့ကြားတဲ့မှာလည်းကျွန်တော်ရဲ့ဟိုလင်းညွတ်တရား entertainment ရဲ့နောက်ပြီးတော့ကျွန်တော်တို့လင်းညွတ်တရား page မှာရေပေါ့နော်ဒီခုမှာလည်းကျွန်တော်ဒီတင်ဆက်စရာရှိတာတွေပြသပေးပါမယ်အဲ့ထဲမှာလည်းစောင့်ကြပေးပါဦးကျွန်တော်ရဲ့ Telegram channel လည်းရှိပါတယ်အဲ့ channel လေးထဲမှာလည်းဒါရောက်ပြီးတော့လည်းဒီနားထောင်ရပါတယ်ကြည့်လို့ရပါတယ်ဖတ်လို့ရပါတယ်အားလုံးပဲကြားမှာကြပါစေချမ်းသာကြပါစေကဲဝါရင်ကာလာရောက်လာတဲ့ကြောင့်မလို့ဝါရင်ကာလာလေးမှာလည်းအားလုံးပဲစိတ်ကြည်ကြည်လေးနဲ့ပဲလောက်ချာရှိတာကိုလုပ်ပြီးတော့ကောင်းကောင်းမွန်မွန်နဲ့ပဲဖြတ်သန်းကြရအောင်ခင်ဗျာ